အရှိတကုံမြို့နယ်မှာဖြစ်ပွားခဲ့တဲ့ဆောင်းလန့်စအဆောက်အုံပြူကြမှုအတွင်းလက်ရှိမှာ၃ဦးကိုကယ်ထုတ်နိုင်ခဲ့ပြီးခန့်မှန်း၈ဦးကျန်နေသေးတယ်လို့မြန်မာနိုင်ငံမိသားစုဖွဲ့ဌာနချုပ်ကညွှန်ကြားရေးမှူးဦးသိန်းထွန်းကပြောပါရယ်အဆိုပါဆောင်းလန့်စအဆောက်အုံပြူကြတဲ့နေရာမှာအမှတ်၆ရပ်ကွက်ကျန်းစစ်သားလက်နဲ့မေယူလန်တောင်မှာဖြစ်ပြီးအော်တိုဘန်၅ရက်နနက် 9:00ခန့်ကပြူကြခဲ့တာဖြစ်ကြောင်းလက်ရှိမှာပျံအလုတမအမျိုးသား၃ဦးကိုအသက်ရှင်လျက်ကယ်ထုတ်ခဲ့ပြီးကျန်တဲ့၈ဦးကိုရှောက်ဖွေကယ်ဆယ်ရေးတွေလှုပ်ဆောင်နေကြောင်းသိရပါရယ်။ပျံဖွဲ့တွေကသူပျံဖွဲ့၁၁ရောက်ရှိလို့သိရ။တရောက်တော့ကျွန်တော်တို့ရောက်တဲ့အချိန်ဘယ်တော့မရောက်ခင်မှာ၂ရောက်ကတူ၂ရောက်ထုတ်သွားပြီးဖြစ်တယ်။ကျွန်တော်ရောက်ပြီးတော့တရောက်ထုတ်သွားတယ်။အခုတော့အောက်မှာတော
ောင်ဖြစ်တယ်လို့၎င်းကဆက်လက်ပြောပါရယ်ဒီကောင်ကအခုမှဆောက်ပုံရတယ်ကွအခုမှဆောက်ပုံတွေဆောက်ဦးကဟိုဆက်လက်လောင်းပုံရတယ်ဆက်လက်နှစ်ထပ်လောင်းထားတယ်ကွဆက်လက်ထားတော့ဟိုစီးဆွတ်ချဘီလ်ဒင်းဟိုကတော့အင်္ဂလန်နေနဲ့ဆက်လက်လောင်းတဲ့ဘီလ်ဒင်းပေါ့ကျွန်တော်မိသက်တပွဲရမနိုင်မိသက်တပွဲရရှောက်ကလေးထူးဖွဲ့ပေါ့အတူတူညွန်ကြိုင်မှုချုပ်ထူးဆောင်ပြီးတော့မှအခုကျွန်တော်ရှောက်ကလေးထူးဖွဲ့နဲ့လက်ရှိအဲ့ကျွန်တော်ပို့ကြတဲ့ဆက်လက်ကိုဖောက်ပြီးတော့မှအထက်မှာရှိတဲ့ဒုနာကိုကျွန်တော်ပြတ်ထုတ်ဖို့ကြိုးစားနေရတယ်မြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်ရဲ့ထုတ်ပြန်ချက်အရနနက်9:45မိနစ်အထိအမျိုးသားသုံးဦးကိုကယ်ထုတ်နိုင်ခဲ့တယ်လို့သိရပါတယ်လက်ရှိအချိန်မှာဒဂုံမြို့တဲ့အရှေ့ပိုင်းမြို့နယ်မိသက်စခန်းကရှောက်ဖွေကယ်ဆယ်ရေးရှင်တွေမြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်က Emergency Medical Service ဒုနာတင်ရင်20ရှောက်ဖွေကယ်ဆယ်ရေးအထူးတပ်ဖွဲ့ဝင်တွေရှောက်ဖွေကယ်ဆယ်ရေးယာဉ်တစ်စီးနဲ့ Lifting Vehicle Rescue Trap ယာဉ်တစ်စီးတို့နဲ့ရှောက်ဖွေကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေရလို့သိရပါတယ်